ဟုတ်ကဲ့ကျွန်တော်ဒီ probiotic ဆိုတဲ့ဘူလန်ကြောင်းမှာရှိတဲ့အကျိုးပြုပိုးမလေးတွေရဲ့ကောင်းကျိုးလေးတွေရဲ့ကျွန်တော်ကြုံခဲ့ရတဲ့ဗီဒီယိုဆိုးကျိုးလေးတွေရဲ့ပြောပြပေးပါမယ်ဗျ။ probiotic ဆိုတာကျွန်တော်တို့ရဲ့ဘူလန်ကြောင်းထဲမှာရှိတဲ့အကျိုးပြုတဲ့ဘက်တီးရီးယားပိုးမလေးတွေပါ။ကျွန်တော်ဒီဆိုင်ဘူလန်ကြောင်းမကောင်းတဲ့သူတွေကတော့ဒီ probiotic အကြောင်းခဏကြားဖို့မှာပါနော်။ဒီအကျိုးပြုပိုးမလေးတွေနည်းပြီးတော့ဘူလန်မှာဒီမကောင်းတဲ့ပိုးမတွေများနေမယ်ဆိုရင်တော့ဆိုင်ဘူလန်ကြောင်းပြဿနာတွေဖြစ်မယ်။ပြီးရင်ကျွန်တော်တို့ဒီခုခံရတဲ့ဆိုင်တဲ့ယောဂတွေလည်းပိုဆိုးလာမှာပေါ့။ဘာလို့လဲဆိုတော့ကျွန်တော်တို့ခန္ဓာကိုယ်ရဲ့ခုခံအများစုကဒီအဆိုင်ဘူလန်ကြောင်းထဲမှာရှိလို့ပေါ့နော်။ဒါကြောင့်ကျွန်တော်ဒီ probiotic ကအဆိုင်ဘူလန်ကြောင်းမကောင်းတဲ့သူတွေရောဒီ autoimmune သမားတွေပေါ့နော်။ခုခံရတဲ့အကြောင်းဖြစ်တဲ့ယောဂသမားတွေ SLD တို့ RD တို့ပေါ့ဗျာ။ရေပြားလေးပါးနာသွေးလေးပါးနာနဲ့တခြားဒီ autoimmune ယောဂသမားတွေအတွက်လည်းအရေးကြီးတယ်ဗျ။အဲဒီအကျိုးပြုပိုးမလေးတွေသူတို့ဥထဲမှာလာသူတို့မျှမျှတတရှိနေမယ်ဆိုရင်ခုခံရလည်းအဆင်ပြေနေမှာပေါ့။ဥကြီးပဲလားဆိုရင်တော့မဟုတ်သေးဘူးဗျ။သူ့ရဲ့အစာဖြစ်တဲ့ prebiotic လည်းလိုတာပေါ့နော်။ဒီတော့ကျွန်တော်ဒီ probiotic တွေ prebiotic တွေကိုဘယ်လိုရအောင်လုပ်လဲ။ဟုတ်ကဲ့ probiotic အတွက်တော့ဒီ probiotic ကျွဲဝတဲ့အစားအသောက်တွေစားလို့ရတယ်။ဒိန်ဂျင်တို့ kifa တို့ kimchi တို့ miso တို့မြန်မာနိုင်ငံမှာဆိုရင်တော့ဒီ coffee ချင်ဘတ်ပေါ့။အဲဒီစားလို့ရတယ်။အဲဒီစားရင်ဒီ probiotic ပုံမလေးတွေရနိုင်တယ်။သူတို့ရဲ့အစာ prebiotic အတွက်ကတော့ကျွန်တော်ကြက်သွန်ဖြူတို့ကြက်သွန်နီတို့ငပြောသီးတို့ပန်းသီးတို့ကညွတ်တို့စတာတွေပေါ့ဗျာ။အဲဒီစားလို့ရတယ်။ဒါပေမဲ့ကျွန်တော်တို့ဒီအဆိုင်လမ်းကြောင်းမကောင်းဖြစ်နေတဲ့အချိန်မှာဒီအစားအသောက်တွေတဲ့မတည့်တာတွေလည်းဖြစ်နေတယ်။ဥပမာကျွန်တော်ဆိုရင်ကျွန်တော်ဥရောင်တဲ့ယောဂကြောင့်ကျွန်တော် kimchi တွေမတည့်ဘူး။ဒိန်ဂျင်တွေလည်းအများကြီးတောက်လို့မရဘူးကျွန်တော်နိုးနေမတည့်တော့။ကြက်သွန်ဖြူလည်းအစိမ်းစားလို့မရဘူး။နောက်ပြီးကျွန်တော်တို့ဒီအစားအသောက်တွေမှာဥပမာပန်းသီးဆိုရင်ပန်းသီးမှာပိုးသက်ဆေးတွေပေါင်းသက်ဆေးတွေမပါဘူးလို့မပြောနိုင်ဘူး။ဒိန်ဂျင်ဆိုလည်းသူအချိုတွေ chemical တွေမပါဘူးဆိုမပြောနိုင်ဘူးပေါ့ဗျာ။ရှောင်ဖို့မလွယ်ဘူးပေါ့။ဒီတော့ကျွန်တော်တို့ဘာလုပ်တင်လဲ။ဘာလို့တင်လဲဆိုတော့အဆင်ပြေရင်တော့ဖြည့်ဆွတ်စာတောက်လို့ရတာပေါ့ဗျာ။ဆေးတောက်မယ်ဆိုရင်တော့ကျွန်တော်တို့ကတက်တိတက်ကြွနဲ့ဆရာဝန်မေးပြီးတောက်တာတော့အကောင်းဆုံးပါပဲဗျာ။ကျွန်တော်လည်းဒီ probiotic ရဲ့ကောင်းကျိုးတွေလေ့လာပြီးကျွန်တော်ယောဂသက်သာခြင်းစောနဲ့ကျွန်တော်အရင်အများကြီးတောက်ခဲ့ဘူးလေ။အများကြီးတောက်တော့ဘာဖြစ်လာလဲဆိုတော့ကျွန်တော်လီထိုးတာတွေလီပွားတာတွေဖြစ်လာတယ်။နောက်ဆုံးကျွန်တော်ဝမ်းထဲမှာအချွဲပါတာတွေပဲဖြစ်လာတယ်။အဲ့တော့ကျွန်တော်ဆရာဝန်နေနဲ့ပြန်တိုင်းပြန်မေးပြီးတော့ကျွန်တော်ဆေးကိုပြန်လျှော့ရတယ်။ probiotic ကိုလည်းကျွန်တော်ပြန်လျှော့တယ်။ပြီးတော့အခုကျွန်တော်နောက်ဆုံးအဆင်ပြေနေတော့ဒီ probiotic နည်းနဲ့သူ့ရဲ့အစာ prebiotic ပါတခါလဲပါတဲ့ဆေးပေါ့ကျွန်တော် symbiotic လို့ခေါ်မှတင်တယ်အဲ prebiotic probiotic တွဲပါတဲ့ဆေးပေါ့အဲဆေးလေးနဲ့တောက်တယ်အဲဆေးလေးတောက်ပြီးကျွန်တော်အဆင်ပြေပါတယ်အဲလေးတွေလည်းကျွန်တော်ဆေးဆိုင်တွေမှာဝယ်လို့ရပါတယ်ဗျအကောင်းဆုံးကကျွန်တော်ပြောလို့ဆရာဝန်နဲ့တိုင်မင်းကိုခန္ဓာကိုယ်ရဲ့အတန်ကိုနားထောင်ပြီးတော့တောက်တာအကောင်းဆုံးပါပဲမိတ်ဆွေတို့ရော probiotic တောက်ဖြစ်လားဒါမှမဟုတ်အစားအသောက်နဲ့ပဲ probiotic ရအောင်လုပ်လားပြောပြခဲ့ပါဦးနော်အားလုံးကျန်းမာကြပါစေဗျာ